ိုင်ဝမ်ကိုရောက်ပြီးဒါပေမဲ့ဘယ်လိုသွားလဲရမလဲမသိဘူးဖြစ်နေတဲ့လူတွေအတွက်ဒါအာလီဆန်လုံးဝကို bucket list ထဲကိုထည့်ထားမယ်နေရာတစ်ခုပေါ့ဆိုတော့ကျွန်တော်တို့သွားလဲခဲ့တာအရန်လာတယ်ဆိုတော့ကျွန်တော်ဒါဒုတိယအကြိမ်ရောက်တာပေါ့ဆိုတော့ဘယ်လောက်ထိလာလဲဆိုတော့ချက်လောက်ကြည့်ကြပေါ့အဲ့တော့မနက်စာဆွဲမလို့ပေါ့ဘာညာအဲပေါင်းမိတုပ်လို့ရတယ် Can I call you Rose? ကဲနွေးတဲ့စဝတ်နေလေ။ဒီတော့တိုက်လာ။နေတဲ့မိုးရတယ်။ကျွန်တော်တို့တောင်းကအနောက်မှာမြူတွေပါနဲ့အနှွေးထဲတောင်ဝှက်လိုက်ရတယ်။လက်ကျတာတော့တာကင်ပါညာပေါ့။ဒါတော့ဖြစ်လို့မြန်မာလိုပဲ။ထိုင်စားလိုက်အောင်မယ်။ဘူးရွာနေတော့ဒါမဲ့တော်တော်လေးလာတော့ခုစပြီးတော့ပတ်တော့မယ် look at အထဲထဲမှာမြူတယ်တော့ခုထဲဝင်တော့ပါတော့တပင်ကြီးအကြီးကြီးပဲတော့ကျွန်တော်လမ်းလျှောက်နေရတော့အလဲတပင်ကြားထဲမှာပေါ့တော့တပင်ရနေတဲ့အရှိမုံတပင်နေရကျွန်တို့စင်ငယ်ဖြစ်တာတော့တော့ရက်မရှိသေးပါဘူးအကြည့်လိုက်နေရလဲပူနေမိုးကလဲရွာနေမြူလဲကြနေကိုလုံးဝအိုးနေရပူနေမိုးရွာနေပြီးတော့မြူကြနေနော်လုံးဝကွဒီမှာဒီမှာအလင်းတန်းနေဖြစ်နေရမလားတော်တော်လန်းလောကရှိုးကြီးလာအောင်ပါ damn so cool can I call you rose cause you're sweet like a flower in bloom can I call you rose อ๋อ now I'm you เลยเว้ยน้ําใหม่ดิน้ําใหม่อ๋ออยู่เลยอ่ะจ่านี่โลอัดเนี่ยนุ้ยทีเนี่ยละลิยออ่าเราแทบพี่แล้วยะถาตั้วซี้แม่ปัญญาบ่ตะเนี่ยก็พี่ดิเนาะนุ้ยแท้อ่ะโมดูใจท่านอ่ะซี้เราก็ Giant Trees Walk ซะพี่แล้วตะเป็นจีๆตื่นเนี่ยGiant tree. Ah, ทีนี้ปูပြီးတော့မြူကြလုံးဝเนาะကျွန်တော်ရဲ့အလဲ Can I call you Rose? ကျွန်တော်အလီဆန်ဘောကခန်းနာကြွာလိုက်တိတ်လိုက်ဘောကကြွာလိုက်တိတ်လိုက်မိုးကတော့အရန်ရွာလာတယ်ဒါပေမဲ့ဟိုမှာ train station so be my big lamp book so and I'm dreaming ko mukhang mo papa I'm in mo နောက်ဆုံးကတော့ကျွန်တော်တို့အုပ်စုလိုက်ညစာဆိုင်နေပဲကျွန်တော်တို့ရဲ့တရက်တာကိုကုံဆုံးသွားတယ်ပေါ့တကယ်ကိုအာလီဆန်ကတွားလေတင်တဲ့နေရာထဲမှာပါတယ်ပေါ့ဆိုတော့ထိုင်ဝမ်ရောက်ရင်တွားလေပြန်အောင်တွားလေလိုက်ပါ